Apple, 한국인구가 Apple 했어. Apple의 맥스베이, 다음에 Apple의 엑스베이스 뭐예요? 요리하고 Apple의 company의 strategy 뭐예요? 바로 바이어의 지 버리는 방법이 되게 많이 있냐? 왜냐하면 이제 우리가 우리 내표 offer 놓기야. 다음에 not for every country, not for every market. 然后，那这些点比较深啊，我以为是会好，但是就，因为我因为毕竟深啊，然后比较，有一个他们家的，上面我讲同学们，他们我就freeze了，那时候给上面，比较偏深啊，就是不对不对，我对，我老在里面比较深啊。然后 product price 有点，甚至于general price 有点，这个就是起码便宜的，service，是便宜是那些。然后 Apple 出来，iPhone 出来，啊，八十元多。
ုတာလည်းဘူးထည့်ပါစဉ်းစားတော့ခုအနေနဲ့ပဲနေရာတော့ထည့်အလေကက်ကိုဖြည့်ပါခုကစမ်းစောင်းကအလေကက်ကိုဖြည့်တယ်ဒီကခုရဲ့စားရတဲ့ပုံပါတယ်ဟုတ်လို့ကြိတ်တယ်စမ်းစောင်းတွေကိုရင်းချက်ညာတယ်လို့စမ်းစောင်းကစမ်းစောင်းဖြစ်နေလို့ရှိတယ်ဟိုကတော့ဘယ်ရဲ့ဟာမှုလားပြောတယ်ဘူးအဲ့နာမတော်ဘူးလားဗျာ။အဲ့မှာဆော့ဆော့ပေါ်တာကဟောပူလို့ခေါ်လို့။ဆော့တဲ့ပဲကြည့်တာဘူးလား။ပူပူလို့တော့တော့အချစ်ကြီးတော့ပါအဘရန်လို့ရှိတယ်။ကောင်းပါလား။ဆော့ဆော့ရှောင်းလေးရ။ဘာလဲ။ဒါရီရလား။အဲ့တော့ innovation အကျိုးခက်။အဲ့တော့သူရဲ့ strategy ကပါလေ innovate ကိုအချိန်ကြီးအချိန်ကြီးလုပ်ပြီးတော့သူရဲ့ပုံများတော့အချိန်ကိုစဲပြီးတမားတွေနားတာ။ဒီပုံကိုဓာတ်ပုံကိုအဲ့တော့ဆက်တော့ casually လို့ပြောတော့ပါတော့ကြာ။ကိုယ်ဒီကင်မရာအနေနဲ့ပေါ်ပါအဲ့တော့အဲ့ဒီဟာကိုလုံးချာပြောလို့ပါကိုရောတော့ပြောလို့ပါဒီဒီရကင်မရာဒီဖီလ်တာရိုက်တာဒီဖီလ်တာရိုက်တာဘုံတော့ပါတယ်ပေါ်တော့ဒီတက်ပုံဒီဖုန်းနဲ့တော့မှသူတို့ရုပ်ရှင်ရကြတယ်ဆိုပြီးတော့နော်လုံးချာလက်ထောင်းသားတူတာဖီမာလုံးလိုက်တယ်ဆိုရင် why bother having ဒီဘုံကြီးနဲ့လေးနဲ့ကင်မရာကိုင်ပါတော့တယ်ကင်မရာကိုင်မှာရှက်စရာကြီးထင်တဲ့အရာကြီးတော့ကိုကျိုးဒီဘုတ်ဒီပေါ်လာတဲ့အချိန်မှာဒီလိုစာအုပ်ကိုတုံးရတဲ့အချိန်မှာမတုံးရတော့တော့ဒီဘုတ်ဒီ test book ကိုနိုင်လို့ကဟိုရုပ်ရှင်တွေပါရှိပါတယ်လေအဲတက်ကုန်တော့ဆိုတော့ဒီစာအုပ်လေးကိုဒီမှာတော့ပုံတော့ကန်ရအောင်ပြည့်ပါဘာလို့လဲဆိုတော့ဖတ်ကောင်းဖြစ်ပြလားဟိုဖတ်ကြအောင်ဘောင်းပြည်လားတော့တော့ဒေးတာကျိုးကြီးတော့မပြရလားအဲဒါဆိုရင်ကျိုးတော့ကြီးလို့ရတယ်ကြီးတယ်ဆိုတော့ပြန်စမ်းလိုက်ပြုတ်ပြုတ်ချက်မှကြောက်ပါတယ်ကြီးရောကတော့ချက်ခံချက်ကတော့ကြီးကမ္မလိုက်ပါချက်ဒီကောင်းတယ်ချက်တဲ့ကောင်ကလည်းပြီးတော့ကြာတယ်ကိုကြောက်ဘုံတော့ဟောပမာမယာပြီးတော့အော်ရွယ်ပဲအဲ့လိုအမြင်ဖြစ်ဘာလို့လဲဆိုတော့ဟိုတက်ပါအဲ့တော့အဲ့ဒါတော့ဘယ်လိုခင်တော်လို့ပေါ်လာတယ်အဲ့တော့ဗာခင်တော်ကတော့စာဖတ်ဖို့တက်တယ်ပဲအဲ့ခင်တော်လည်းပေါ်တော့ခင်တော်ဟောဖြစ်တာအောင်မြင်တာလေးမအောင်ဘာတော့အောင်မြင်လဲဆိုတဲ့ခါတော့ခင်တော်ဒီခင်တော်စာရောက်တော့ကြာပြီးစရာဟုတ်ပါတော့ဒါရဲစာလေးကလည်း quality နဲ့ရန်စားတဲ့ quality နဲ့ team draw လို့ပြောပြီးပြင်ကြီးလိုက်တယ်စာလက်ခွဲရတယ် team လောက်ပါတယ် account လောက်ပါတယ်တော့အဲ့တော့ဒီမှာ all in one အဲ့တော့ product innovation ဆိုတာက product strategy ရဲ့ပါတယ်ဟာအဲ့တော့ဘောပါရတော့ operational resources human resources ပေါ့ဒါတော့ data backup နဲ့ရှိတာ financial resources ဒီတော့ဘယ်လိုလဲပြောပြပြီးပြန်ပြောအနားစာပေါ့ဒီချက်တွေက strategy thinking နဲ့မှာပုံထည့်ပြီးတော့စဉ်းစားပြီးတော့ရှေးအကြီးအမြင့်ဟိုအချိန်စဉ်းစားမယ်ဒီစာဒီလိုပြပြနိုင်စမ်းပါ step by step ဆိုတော့ဒီလိုပြန်လိုက် naturally ကောင်း particle တွေကဘာလို့ခုပြမှတ်ခုပေါ်မှာဟုတ်ဒီခုစဉ်းစားရင် eight product ရဲ့ quick ပါဒီလိုမျိုးတော့ပါတယ်ဆိုတော့ပါရရှိတယ် product differentiation တော့ရှင် eight မှာပါပါဆိုတော့ innovation ပါတယ်တော့ how do you communicate with the market ဘယ်လို communicate လုပ်မှာလဲဟုတ်လားတော့ဘုံတွေ့နေဟာဘွားရီကိုဒီ celebrity စီကိုတို့တွေကတယ်ဖုန်းနဲ့ပေးကြပါကြတယ်တော့တို့တွေဒီ the one တို့ကအများကြီးပါရမယ်ဘာလို့လဲဆိုတော့ဒီဘောပေးတယ်ပေါ့နာမည်ကြီးကိုပေးရတာမဟုတ်ဘူးသူကသူ့ရဲ့သူ့တင်ရတာအဲ့တည်းလိုက်ဝင်စားတယ်အင်ဂျီဆိုတဲ့သူကတို့အလကားကတို့ကြောညာခိုင်းတာလေအော်ကြောညာစီးဆိုရင်ရောက်ဆိုဘာလို့ပေးရတာရှိရမလားဒါတော့ free job တာ Facebook is kind of like တို့တော့သူကပြောပါတယ်သူကသူရောက်တယ်တို့ digital marketing စစ်ထားတယ်မဟုတ်ဘူးအဆောက်အအုံကောင်းတယ် digital marketing တွေပဲဒီမှာ blog တွေ service extend လုပ်တော့ digital marketing ကိုကြီးတဲ့လုပ်ငန်းတိုင်းရှိတာတော့ခုနကတော့အဲ့ဒါကို platform ကိုချင်တာပေါ့ဒီ apps ရဲ့ promotion အချက်ကတော့ I rather than going for the apps so going for the log out တဲ့ဒီ digital မှာအားလုံးနေတဲ့ပုံမှာတက်နေတဲ့ shops ဆိုတာကိုပေါ့စစ်ရေးတဲ့ပုံမျိုးစိတ်ပေါ်လာတယ် platform ကိုစဉ်းစားတာ marketing platform ကိုစဉ်းစားတာဟုတ်တော့ apps are ready နေတယ်ပေါ့ဘယ်မှာ apps are ထွက်လာတာ platform ကထွက်လာတာplatform agency how they organize end to end value chain supplier buyer နေမှာ good one တဲ့ processor ရှိဟုတ်လို့ဆိုအဲ့ဒါလို့ပြောလို့ဒီလိုပြောစင်တော့သူက external လေးပြောမယ်ဆိုရှင် external environment နဲ့ inquiry ရတာပို့ထားလို့သူက digital marketing ကို platform ပဲသူတို့ဘယ်လိုအကောင့် that's an issue ဘာမှ publish မှာမဟုတ်ဘူးပုံပေါ်မှာလည်းပြောတယ် online မှာရောင်းနေပြီတဲ့ဘယ်လိုကောင့်ပါလဲ online မှာဘယ်လိုမြင်နေလဲဆိုတော့ရဲဈေးနှုန်းပေါ်မှုဆိုတဲ့အကြောင်းပေါ်လာတာကျွန်တော်စိတ်ကနေအဲ့ဘောင်ဒီဘက်မှာ click လုပ်တာဒါပေမဲ့ root တွေမှာ8ကောက်ချီ proper user account ပေးနေ not in place အဲ့အဲ့မှာ default ဖြစ်ခဲ့ fraud ဖြစ်ခဲ့ဘယ်သူမှလ
好，这是我的电视剧好。online 我不来比 ，online 小朋友家来。Did you do that? No. Yes. Yes. So how was your? I mean, we anticipate our explanation that we are really glad about how about it. Exactly the same. Or I mean, what's your satisfaction level? Alibaba, Amazon, AliExpress. See? Complete below my way. Amazon, the individual says, but Alibaba, supplier, then many people. Register 都买了，所以不会 address 你，对吧？Register 都买了，所以 A 股票，所以
်ဘယ်ဘဝကိုဒီဖြစ်သွားတယ်ဆိုတော့ဟိုမှာပြောတယ်ဒီဘက်ကဟိုပါဒီနဲ့ကိုယ် competitive analysis ကိုယ် internal analysis ကိုယ် strength strength weakness ကိုယ် strength တွေပါရှိတယ်ကိုယ် weakness တွေပါရှိတယ်ကိုယ် opportunity တွေပါရှိတယ် strength တွေပါရှိတယ်အဲ့ဒါကကျွန်တော်ပုံပေါ်ရေးစာပြတော့ပြန်ပြန်ပြန်တောင်းကျွန်တော်ပုံတန်းမှာစမ်းလေးမှာထွက်လာလို့ရှိရင်ဆက်ရှိနေမှာပုံကတည်းကပုံမှာပုံထားတော့အများနဲ့ဒီလိုချိန်မျိုးမှာရှိနေတာလည်းဒါပေမဲ့ဒီနေ့ကတော့ဒီလောက်ကြောက်ပါတယ်ဆိုတော့ကြည့်ရတော့အဖုံးကိုအများကြီးပါတယ်ဆိုတော့ချက်ချင်းလို့ဆိုရတာဆိုတော့ဟေးဘယ်လိုပါမှမလဲဒီဘက်ကိုပို့လိုက်တော့ဘိုင်ဟင်းနဲ့ပို့လိုက်တော့မှာတဲ့ပါဘူဂျုံနဲ့ပို့မှာပဲသူ့စေးတိုင်းတဲ့ရာမဟုတ်ရင်ကဒီရှာတော့ပို့ရဲသွား text ကိုပြန်ကောက်အောင်အဲ့တော့ဒီရောက်တဲ့ဈေးနဲ့ကျူပဲခဏပုံနဲ့ဒီထဲကဈေးက100ဆိုတော့ပေါ့ပေါ့တော့ပေါ့နေရာတော့ဘာလို့ပေါ့ဆို text ဆောင်အဲ့တော့ legal spread တဲ့မှာကတော့အဲ့တော့ strategy လုပ်တဲ့အခါမှာဒီစာရည်မျိုးဟိုအောက်လောက်ရှိတာပေါ့ဒီမှာတော့ဈေးကိုလေးစားပေါ့မယ်ဆိုရင်ဈေးဝင်တော့ဖွင့်တယ် referral ဆိုပေါ့ပြီးတော့ဘောက်ရောက်လာပြီးလာစားတယ်လာတဲ့ဆိုတဲ့အချိန်မှာတို့တွေဒီမှာလာပြီးတော့ service ဆောင်အဲ့ကိုကပါလေကဒီမှာဒီနိုင်ငံမှာခြားနိုင်ငံမှာဘွားပဲနဲ့ကိုစေးသွားစေးပို့ရတာအခုတော့ passport ကဗီဇာ issue passport issue မရှိတော့ဘူးဆိုပေမဲ့မရှိတယ်ဆိုတော့လူနာရောက်မှပြမယ်ဆိုတော့လည်းတော့ပြောက်ပါလေရတာဟုတ်တယ်ဟုတ်တယ်တဲ့ရမိမဆိုဘူးအောင်ဆိုလို့ရတယ်ကလေးဆိုလည်းသူဆိုလို့ရတာတယောက်ကတော့အများနဲ့လိုက်ပါတော့တော့တယောက်ကတော့ပြဲပါအဲ့တော့နေထိုင်စားရေးရှိတယ်ကပေါ်မရှိတယ်ဒီမှာသူလာပြည့်ခြင်းအဖြစ်အဲ့တော့အဲ့လိုမျိုးဆိုရဲစားရုပ်ကိုခေါ်လိုက်လို့ဖြစ်ပါတယ်ဒီမှာလာပြည့်လို့အဲ့ဒီက entry barrier ကိုလောက်မြင်ပါတယ်။အဲ့ဒါကြောင့်ဒီဘက်ကနေတော့သိရတော့ဒီဘက်ကနေပြီးတော့ ministry ကထားပါတယ်။အဲ့ဘက်ဘာလာလို့ပြောတော့ဒီသူကတော့ similar product ကို less of I mean more less similar price ရောက်ဆိုရင်ဘယ်သူပြပဲပြောလို့မှာပြီးတော့ဖတ်နေတော့ဟုတ်လို့အဲ့တော့အဲ့လိုလိုနဲ့ဆက် feel ရအောင်လာစင်လာလို့ sales ရတယ်အစမလာဘူးဘုကဘုရားဘုရားနိုင်ငံကအဲ့ဒါပြည်ပြည်ပါဟုတ်တယ်ဘုရားဒါ tourism medical tourism ဟာ medical tourism အနေနဲ့ဒီကအလုပ်လုပ်နေတာဘုရားဟုတ်တော့ထိုင်းနဲ့စင်ကာပူကတော့ဒီလိုလားအဲ့တော့ strategy ကိုလုပ်လို့ differentiate လုပ်တာဘယ်လိုလုပ်လို့ပေါ်စားနိုင်ငံနဲ့ဗဒနိုင်ငံအစ်စင်ပေါ်စားအဲ့တော့အဲ့မှာလည်းဘုကဘုရားပြောဆိုစေတော့ပြည်ရဲ့ဘုရားစေရဲ့ဘုရားဟုတ်တယ်ဆိုတာလေးပါစင်အကျင့်ပြန်စင်တော့ဥပါတော့အတွင်းမပါသေးဘူးခုနကဟိုပြမြင်တာလည်းလေဟို internal power တဲ့ခေါ်တော့ဒါ internal analysis ပါဝင်ပြီးတော့ခေါင်းမှာရှုပ်ပြီးတော့ခုတော့မတော်သေးဘူးဘာဖြစ်နေလဲဆိုတော့အဲ့ဒါလေးပြန်စင်တာလေးပါ project ပြောချင်တာရှင်းပါဦးခင်ကြည့်သွားကြလို့ဆိုတော့လားလေခင်ခေတ္တတော့ဘယ်လိုလဲဘာသိရှင်းလဲရှင်းနေသွားတော့ပါဒါပေမဲ့အိပ်ပတ်လိုက်ခင်မှာတော့ကိုယ်အခုဖွဲထားတဲ့ခုပြီးလိုက်ကိုဆရာပါသိစေချင်တာလေဆိုတော့ကိုယ် information တွေကိုအောင် share ထားပေးပါတပတ်ကိုကြာလာလာတော့ဖြစ်စီဆိုအလုပ်တွေရှိရဆိုသိတယ်အဲဒီတော့ကို information တွေကို share ထားပြီးပါရေးစရာတော့မလိုသေးဘူးဆိုတော့ format ကိုနောက်တစ်ပတ်ကြာမှာ share ပေးပါအချိန် free state of time thank you of time we have to be prepared okay အဲ data collection တွေစာ prepare လုပ်ပါဒီချက်တွေပါအောင်လို့ကိုရွေးရတဲ့ organization ဒီချက်တွေပါရဲ့လားဆိုတာကိုသိစာပြီးတော့ကြည့်ပါဒီကောင်းစင်ကိုဒီကောင်းစင်ကိုဖိနာမို့လို့ဒီချက်တွေပါပါစေလို့ပြောတာပါအဲ့တော့အဲ့ဒါလေးကိုပြောပါမယ်နော်အားလုံးပဲအဲ့ဒါကဒီကျေးဇူးတင်ပါတယ်
Well, so.